ဒီတစ်ခါမိတ်ဆက်ပေးမယ့်အကောင်လေးကတော့ဖူရက်အကောင်လေးတွေအကြောင်းပဲဖြစ်တယ်။ Pokemon ဖူရက်လေးတွေအခြေခံထားတဲ့ပတ်လေးတွေကဖူရက်လေးတွေဖြစ်ပါတယ်။ဖူရက်လေးတွေဟာ Muslatai အုပ်စုမှာပါဝင်တဲ့ Weezer နဲ့ Mutala တို့နဲ့ Genie ချင်းတူတဲ့ European Pocket ရဲ့ရင်ပါတဲ့ပုံစံနဲ့ပုံနှိမ့်ဆက်ကြပါတယ်။အမှန်ကဒီလိုသားချက်ကားနေရမွေးပါအမျိုးအစားမျိုးပါပဲ။ကြောင်ပုံစံနဲ့ခွေးပုံစံအသားအစားအနေနဲ့သာကွာတာပါသူတို့လေးတွေဟာအညိုအနက်အဖြူစသဖြင့်အယောင်လေးတွေစုံလင်စွာရှိကြပြီးချစ်စရာမျက်နှာပုံစံလေးတွေနဲ့ခင်မင်တက်တဲ့အမူအကျင်းလေးတွေကြောင့်အိမ်မွေးတိရစ္ဆာန်လေးတွေအဖြစ်ရေပန်းစားလာကြပါတယ်ဖူရက်ဆိုတဲ့နာမည်လေးဟာလက်တင်စကားဖရက်တစ်ကနေဆင်းသက်လာပြီးအဓိပ္ပာယ်လေးကတော့ little thief တခိုးသေးသေးလေးပါတဲ့သူတို့လေးတွေဟာသင်ငယ်တဲ့ပစ္စည်းသေးသေးလေးတွေကိုခုံမင်စွာဖွက်တတ်ကြတဲ့အကျင်းလေးကိုအခြေခံပြီးဒီနာမည်လေးကိုမျှခေါ်ခဲ့တာဖြစ်ပါတယ်ဖူရက်လေးတွေရဲ့ကိုလုံးလေးတွေဟာရှီလက်မျောလေးတွေဖြစ်ပါတယ်။အရက်ဖက်စီပဲဖြစ်တာမို့သူတို့လေးတွေကို liquid animal လေးတွေလို့တောင်တင်စားကြပါတယ်တဲ့။သူတို့ရဲ့ကိုလုံးရှိဟာငါးတသမတလမအရှိရှိတဲ့အမီးလေးတွေနဲ့ပါပေါင်းဆက်ပြီးတိုင်းတာလာရင်အရှိ20လက်မတောင်ရှိပါတယ်တဲ့။ကိုလေးချိန်တွေကတော့တတသမ5ပေါင်ကနေ4တသမ4ပေါင်ထိရှိပါတယ်တဲ့။သူတို့လေးတွေဟာအထီးမှပုံစံတူကြပေမဲ့အချင်းတွေဟာပြန့်ပြန့်အားဖြင့်အမတွေထက်အရွယ်အစားပိုကြီးကြပါတယ်တဲ့။အမရီရဲ့ကိုဝင်ဆောင်ချိန်ကာလဟာ42ရက်ဖြစ်ပြီးတနစ်ကိုသားပေါင်နှုန်း2ချိန်3ချိန်ထိမွေးနိုင်ပါတယ်တဲ့တစ်ခါမွေးရင်ဘေဘီလေးတွေ3កောင်5កောင်ထိမွေးနိုင်ပြီး3ဘက်6ဘက်ကြားရွယ်မှာနှုတ်ပြတ်ကြပြီးတော့3လအရွယ်ဆိုသားခွဲနိုင်ပြီဖြစ်ပါတယ်အသက်6လဆိုအရွယ်ရောက်ကြပြီးသူတို့ရဲ့တက်တန်းကတော့10နှစ်ဖြစ်ပါတယ်သူတို့လေးတွေဘယ်ကနေစပြီးရင်ပါတဲ့ပတ်လေးတွေအဖြစ်စတင်လာခဲ့ကြလဲဆိုတော့မသိကြပါဘူးတချို့လိလာချက်တွေရဖီယာလေးတွေဟာယူရိုဗီယန်ဘုတ်ကတ်နဲ့ပုံနှိမ့်ဆက်ကြပြီးနော့အာဖရိကကမျိုးရင်းနဲ့မျိုးဆက်လေးတွေဖြစ်မယ်လို့ယူဆကြပါတယ်။မန်တိုခရက်ဒီယန် DNA ရဲ့လိလာချက်ရဖူရက်လေးတွေဟာလွန်ခဲ့တဲ့နှစ်ပေါင်း2500ခန့်ကလူတွေနဲ့ရှင်ပါးခဲ့တာဖြစ်တယ်လို့သိရှိရပါတယ်။ရှေးကအီဂျစ်ရှင်တွေဟာသူတို့လေးတွေပထမဆုံးမွေးခဲ့ကြတာဖြစ်တယ်လို့ပြောကြပေမဲ့သူတို့လေးတွေရဲ့မမ်မီရုပ်ကြီးလေးတွေကိုခုချိန်ထိရှာမတွေ့ခဲ့ကြသလိုဖူရက်တို့ဘုတ်ကတ်တို့ရဲ့ရုပ်စာတွေကိုပါမတွေ့ခဲ့ရတဲ့အတွက်မြင်ရတဲ့ကောက်ချက်တစ်ခုဖြစ်ပါတယ်။တေချာရန်ကတော့ဖူရက်လေးတွေကိုရိုမန်တွေကအမဲလိုက်ရမှာအသုံးပြုဖို့အတွက်မွေးခဲ့ကြပါတယ်တဲ့။တချိန်ကနယူးဇီလန်ရဲ့အစွန်ဖျားကျတဲ့နေရာတွေနဲ့ရှက်လန်ကျွန်းဆယ်တွေမှာတောရိုင်းဖူရက်လေးတွေဟာအဖွဲလိုက်စုနေကြတာမို့အုပ်စုတောင်ပြီးသူတို့ကိုရွေးလူအရွယ်စားရှိတဲ့တိုင်းရဲတွေကမရှင်နိုင်ကြပါဘူး။ဒုဒေသမှာဖူရက်လေးတွေဟာပိုကက်လေးတွေနဲ့ရှင်တွဲနေကြပြီးဟိုက်ဘတ်လေးတွေမွေးဖွားကြပါတယ်တဲ့။နယူးဇီလန်ဟာဖူရက်ပိုကက်ဟိုက်ဘတ်လေးတွေအရေးအတွက်အများဆုံးရှိတဲ့နေရာဆိုလဲမမှားပါဘူး။1898ခုနှစ်မှာနယူးဇီလန်ရဲ့လက်သမားတွေဟာလူတွေတစ်ချိန်ကအများအပြားမွေးခဲ့ကြတဲ့အကောင်ရည်ထိန်းချုပ်လို့မရတော့တဲ့ယုံလေးတွေကိုရှင်ဖို့အတွက်ဖူရက်တွေကိုမွေးဖို့တောင်းဆိုလာကြပါတယ်။1899ခုနှစ်မှာဖူရက်လေးတွေကိုသွင်းလာခဲ့ကြပြီး1882-1883ခုနှစ်မှာတော့လန်ဒန်ကနေပိုးကုန်32ခုစာကိုဖူရက်လေးတွေတင်သွင်းခဲ့ကြရာအကောင်ရည်1218ကောင်ထီအောင်ရှိပါတယ်တဲ့။1988ကောင်သာကန်ဆိုင်နိုင်ခဲ့ပြီး198ကောင်ကမဲလ်ဘန်းဩစတြေးလျကနေရယူခဲ့တာဖြစ်ပါတယ်။ခီးစဉ်တစ်လျှောက်မှာဖူရက်လေးတွေကိုယူရိုဗီယန်ဘုတ်ကပ်တွေနဲ့တားဆက်ခဲ့ပြီးတော်ရိုက်မှရှင်သန်နိုင်တဲ့ဟာဘတ်လေးတွေအဖြစ်ဖန်တီးယူခဲ့ကြပါတယ်။1884ခုနှစ်နဲ့1886ခုနှစ်တွေမှာဖူရက်နဲ့ဟာဘတ်အကောင်ရေ၄တောင်၊လန်ဆော့ဖျံအကောင်ရေ3900ကောင်စတုန်းလို့ခေါ်တဲ့မိဘတစ်မျိုးအကောင်ရေ138ကောင်ထိပွားများလာပြီးတော့မထိန်းချုပ်နိုင်ဖြစ်လာပါတယ်။ရှင်လေးတွေရဲ့အကောင်ရည်ကြာဆင်းလာတာနဲ့အမျှဒေသရဲ့မျိုးရင်းတရိတ်ဆန်ရေးတွက်များပါကြာဆင်းလာမှာကိုစွန့်ရီခဲ့ပြီးပြန်လည်ပြင်ဆင်ကြပေမဲ့နယူးဇီလန်ရဲ့ငှက်မျိုးစိတ်တချို့ကတော့မျိုးသုံးလူနီနီဖြစ်သွားခဲ့ပါတယ်။လွန်ခဲ့တဲ့နှစ်တစ်ထောင်ကလေးကဖူရက်လေးတွေကိုမွေးရခြင်းရဲ့အဓိကရည်ရွယ်ချက်ဟာကံမျိုးစိတ်တွေကိုရှော့ချဖို့အမဲလိုက်ဖို့ပဲဖြစ်ပါတယ်။သူတို့ရဲ့ရှီလျားသွေးသွဲတဲ့ကိုယ်လုံးလေးတွေရဲ့လှေမြန်ဖြက်လက်မှုနဲ့ဆက်စုပ်တတ်တဲ့သဘာဝကြောင့်ဖူရက်လေးတွေဟာတွင်းနေတဲ့အလွယ်တကူဝင်နိုင်တာမို့ရိုနက်စ်လေးတွေပွေးတွေရုံတွေကိုဖမ်းလို့တဲ့အကောင်းဆုံးနဲ့နဲ့ဖြစ်ပါတယ်။ထောက်ပီစီကန်ကစီဇာဂက်စတက်ဟာဖူရက်လေးတွေကိုယွန်ကတ်ဆိုးကိုထိန်းချုပ်ဖို့အတွက်ဘယ်လီယောနဲ့အိုင်စလန်ကိုလွှတ်ခဲ့တယ်လို့သိရပါတယ်။1390ခုနှစ်မှာတော့အင်္ဂလန်မှာဖူရက်လေးတွေကိုအမဲလိုက်တဲ့ယူရဲချန်နဲ့မတုံးဖို့တားမြစ်ခဲ့ပါတယ်။တန်ကြီးကတော့တနစ်တာထောက်နှံကြမှာဖြစ်ပါတယ်။ဆက်ကနေရာစုမှာတော့ဖူရက်လေးတွေကိုနယူးဝါမှာစတင်မိတ်ဆက်ခဲ့ပြီး1860ခုနှစ်ဒုတိယကမ္ဘာစစ်မတန်ခင်အထိတွင်ကျဲစွာမွေးမြူလာခဲ့ကြပါတယ်။စပားရောက်တဲ့ဆိုင်တွေကိုတော်တွေမှာကြွတ်တံကနေကောက်ခဲ့ဖို့အတွက်မွေးလာကြပါတယ်။ထို့ချိန်ထိတချို့နိုင်ငံတွေနဲ့ယုံတွေကိုကတ်မျိုးစိတ်လို့ယူဆသေးတဲ့ UK ရဲ့လယ်သမားတွေမှာဖူရက်လေးတွေကိုအမဲလိုက်ဖို့တုံ့ကြဆဲဖြစ်ပါတယ်။2009ခုနှစ်မှာတော့ဖန်လန်ရဲ့မျိုးတစ်မျိုးဖြစ်တဲ့ Helsinki မှာကျိုးပေါ်လာတဲ့ယုံရဲ့အတွက်ကိုရှော့ချဖို့အတွက်ဖူရက်တွေကိုစတင်အသုံးပြုခဲ့ကြပါတယ်။
ฟรีจิงโอชงกองยีพยองเจนเฮียนิยานที่ตาริมาต้องพิจารณาเสพบีชงลีริโกตั้งแต่เนปจิตแต่เมลัยซีซันลงดาเทฟรีจิงฮาปูบีพิกินบีที่เคยเจอสีมุปูเนเร่ลุยซาจาวายท่าเชียกูเจอคนเนปจางเงี้ยที่ชไนเดอร์สเตย์มาฟรีลีริฮาชาปาร์เอปาลีริบาสุยาแคลิฟอร์เนียสเตย์บัตแอมแมนแมกอนซาเวชโปรแกรมเข้ามาเจียชไนเดอร์สเตย์เจนทางกูอ่ะกูเจอชาคนเนปที่ปาร์เพียมวยเร่ฟรีลีเจอฮาชาเตย์นิบาติตัวลากเกบาร์เอที่ลงเนปเอตัวลีริฮาปาลีริเพียตัวเจลากเกบาร์เอအမှုကျင်းလေးတွေကိုပြောရမယ်ဆိုရင်ဖူရလေးတွေဟာတနေ့ကို14နိုင်ကနေ18နိုင်အထိအိပ်တက်ကြပြီးတော့အာယုံတက်ချိန်နဲ့မှောင်စချိန်တွေမှာ active ဖြစ်ကြပါတယ်။ဆိုလိုချင်တာကသူတို့လေးတွေဟာနေဝင်ချိန်မှာအစာရှာထွက်ကြသူလေးတွေဖြစ်ပါတယ်။သူတို့လေးတွေကိုနေ့စဉ်လေ့ကျင့်ခန်းလုပ်ပေးဖို့လိုအပ်ပြီးတော့ကျေပြန်းတဲ့နေရာပေးဖို့လိုပါတယ်။တနေ့ကိုအပြင်ထွက်ကစားချိန်တစ်နိုင်အနည်းဆုံးရှိဖို့လိုအပ်ပါတယ်။သူတို့ရဲ့ဘိုးဘေးဖြစ်တဲ့ focus တွေနဲ့မတူတဲ့ချက်ကတော့သူတို့လေးတွေဟာတကောင်းနဲ့မနေတတ်ကြပါဘူး။အုပ်စုလိုက်အဖွဲ့လေးနဲ့နေတတ်ကြတဲ့ social animal လေးတွေဖြစ်ပါတယ်။သူတို့လေးတွေဟာနည်းမြေသတ်မှတ်တတ်ကြပြီးတွင်းတူရတာဝါသနာပါကြပါတယ်။တွင်းလေးလိုလုံခြုံတဲ့နေရာတွေမှာအိတ်တလိရှိပါတယ်။တခြားပတ်စံတိုင်းလေးတွေလိုပဲ furrow လေးတွေရဲ့ soul ဝါနာမှာအနက် glands လေးတွေပါဝင်ပြီးအနက်နဲ့ပိုင်နက်ကိုသတ်မှတ်လိရှိပါတယ်။သိပံပြီးလိမ့်သတ်မှတ်ကြတဲ့အချင်းချင်းအတိမတ်ပြူရာတွေလုံးလိရှိပါတယ်တဲ့။နေစောရှိနေလို့ပဲဖူရလေးတွေဟာသူတို့တွေကြောက်တဲ့အခါဂျာမမဟုတ်အနောက်ဆက်ခံရတဲ့အခါတွေမှာဆိုအိုရီကနေအရေးတမျိုးထွက်တက်လေးရှိပါတယ်။နေစောရှိတော့အနံ့မပြင်းပဲအလွယ်တကူပျောက်ကယ်သွားပါတယ်တဲ့။ US မှာအယောက်များကြတဲ့ပတ်ဖူရလေးတွေဟာအနံ့မပါကြပါဘူး။နောက်တစ်ချက်ကသူတို့လေးတွေစိတ်လုံရှားတဲ့အခါဝေဇော်ဝါပ်ကြံလေးလုံးလေးရှိပါတယ်တဲ့။ကိုလေးတွေကိုဘေးတိုက်လေးရှောက်ရမ်းပြီးခုံဆွားလိုက်ဘေးနားဝန်းကျင်ကအရာလေးတွေကိုတိုက်လိုက်နဲ့ကပြတတ်ပါတယ်တဲ့။ဒီလိုလုပ်တဲ့အခါရန်လူတော်မဟုတ်ပဲအတူဆော့ကစားဖို့ဖိတ်ခေါ်တာဖြစ်ပါတယ်တဲ့။ကနေရင်ဒရုတ်ဒရုတ်ဆိုပြီးအတန်လေးထွက်လေးရှိပါတယ်။ချက်စရာလေးနေမှာနော်။ကြောက်တဲ့ရင်တော့သူတို့လေးတွေဟာတရှိရှိမိပြီးသတိပေးကြပြီးစိတ်ညစ်နေရဆိုသိငဲ့တဲ့ကြီးကြီးဆိုတဲ့အတန်လေးပေးပါတယ်တဲ့။ဖူရလေးတွေဟာအသားစားလေးတွေဖြစ်ပါတယ်။သူတို့စဉ်သက်လာခဲ့တဲ့တောရိုင်းဘီပင်တွေရဲ့ဓာတ်ရတွေကတော့သင်းငယ်တဲ့သားရဲလေးတွေရဲ့အသားကလေးစားရေကုန်တဲ့အရိုးတွေပဲဖြစ်ပါတယ်။သူတို့လေးတွေရဲ့ဇီဝကာမဖြစ်စဉ်တွေဟာမြန်ဆန်တာမို့သူတို့လေးတွေဟာအစာကိုခဏခဏစားဖို့လိုပါတယ်။အသားချက်များတဲ့အစာကြောင်လေးတွေကျွေးလို့ရပါတယ်။တိတဲ့အစာကြောင်ရှိပေမဲ့ဒီမှာတော့လွယ်လွယ်ဝဲလို့ရမယ်မထင်ပါဘူး။တချို့ပိုင်ရှင်တွေကသဘာဝဆန်တဲ့ဓာတ်ရဖြစ်စေဖို့ကြွက်အသေးလေးတွေကျွေးကြပါတယ်။ဖူရလေးရဲ့အစာချေလမ်းကြောင်းမှာဥပိတ်မပါတဲ့အတွက်အရွက်လေးတွေကိုကောင်းစွာမချိဖြတ်နိုင်ပါဘူး။ဒီရောအသီးရွက်တွေမကျွေးရပါဘူး။အသားစီးတက်တက်ပဲကျွေးရပါတယ်။ချောင်းသားပြန်မတိုင်ခင်အထိဖူရလေးတွေဟာအသားမျိုးစုံအစာမျိုးစုံကိုအစုံလင်စားကြပေမဲ့ချောင်းသားထက်ဆိုရင်သူတို့ဟာအစာအပြောင်းလဲကိုမလက်ခံကျင်ကြပါဘူး။ငငယ်ကလေးကအရသာစုံစားတတ်အောင်လေ့ကျင့်ပေးဖို့လိုပါတယ်။ဖူရလေးတွေဟာအရေးလေးတွေလို့တင်စားရလောက်အောင်အလစ်ထွက်တာကျွမ်းတဲ့သူလေးတွေပါ။သင်းငယ်ရဲ့အပေါင်လေးရနေအောင်မဆက်မပြဲရအောင်ထွက်တတ်ပါတဲ့။သူတို့လေးတွေကိုတေချာစောက်ကြည့်ဖို့လိုပါတယ်။အပြင်ထွက်မယ်ဆိုတိုင်းကျိုးလေးနဲ့ရှောက်ဖို့လိုပါတယ်။အဖွားကြိုက်တာမို့မြေအိုးတွေအပင်တွေစိုက်ထားရဆိုသူတို့လေးတွေနဲ့ဝေးတဲ့နေရာမှာချဖို့လိုပါမယ်။ညံကောင်းကြတာမို့ကမ်နိုစတေးတို့နာမည်ခေါ်ရင်လာလာတို့စားတဲ့ကမ်မန်လေးတွေနဲ့လေ့ကျင့်ပေးလို့ရပါတယ်တဲ့။သူတို့လေးတွေဟာအကိုက်ဝါသနာပါတတ်တဲ့အတွက်ခရူတောင်းလေးတွေချပေးဖို့လိုပါတယ်။သူတို့လေးတွေကိုချမယ်ဆိုအခန်းပူချိန်ဟာ26ဒီဂရီဆဲဆီယက်အောက်မှာရှိနေဖို့လိုပါတယ်နော်။ဝေဦးတဲ့အခါဒီလိုလက္ခဏာလေးတွေကိုစစ်ကြည့်ပါ။မျိုးလုံးလေးတွေဟာကြောက်ပြီးမျက်ဝတ်တွေမရှိစေရပါဘူး။နှာခေါင်းလေးတွေဟာနှာခေါင်းယိုမဖြစ်စေရပါဘူး။နှာခေါင်းလေးတွေဟာနှာရည်ယိုမနေရပါဘူး။အသက်ရှူလမ်းကြောင်း infection သတိထားပါ။သွားလေးတွေဟာညင်ညာနေရမှာဖြစ်ပြီးကျိုးပဲ့နေရမျိုးမရှိရပါဘူး။တပုံးဟာပန်းရောင်ဖြော့ဖြစ်နေရပါမယ်။အမွေးဟာနူးညံ့နေရပါမယ်။ကိုလုံးဟာအရန်မပိန်နေရပါဘူး။စအိုဝင်းကျင်ဟာမဆူနေရပါဘူး။ဝမ်းပြည့်ခြင်းကိုသတိထားပါ။တက်ကြွပြီးဆက်စုနေတဲ့တဘာဝရှိနေရပါမယ်။ဖူရလေးတွေဟာရလိုတက်တယ်လို့ထင်ရပေမဲ့ချစ်ဖို့ကောင်းပြီးဆက်စုတက်တဲ့ချစ်စရာတီလေးတွေဖြစ်ပါတယ်။ခွေးလေးတွေကြောင်သေးတွေထက်ထိမ့်သိမ့်မှုမှပိုပြီးအသေးစိတ်ကြားရမှာဖြစ်ပါတယ်နော်။သူတို့လေးတွေကိုမွေးရတာမလွယ်ကူပါဘူးတဲ့ဖူရလေးတွေဟာသားရဲပတ်ဖြစ်တဲ့အတွက်တင်းငယ်တဲ့ပတ်လေးတွေဖြစ်တဲ့ကြွက်ယုံနဲ့နှက်လေးတွေနဲ့တွဲမွေးလို့အဆင်မပြေပါဘူးသူတို့လေးတွေအတွက်နေရာကျကျပေးပြီးတေချာမွေးနိုင်မှအဆင်ပြေမှာဖြစ်ပါတယ်အခုကျမပြပြပေးခဲ့တာကတော့ဖူရက်တွေကိုရေပူရမွေးညူထိသိမ်းနည်းတွေပါမိတ်ဆွေတို့တည်ထားတဲ့ထိသိမ်းဆောက်ရှောက်နည်းတွေကိုလည်းမျှဝေနိုင်ပါတယ်ကျမတို့ဗီဒီယိုကိုကြည့်ပြီးရင် like and share လေးလုပ်ပေးဖို့မမေ့ကြပါနဲ့ဘူးတူတရားဝယ်အကြောင်းအရာတွေကိုအမြဲတင်ဆက်ပေးမှဖြစ်တဲ့အတွက် Subscribe and Notification လေးလုပ်ထားကြပါကျေးဇူးတင်ပါတယ်